ဒီလိုမှရှိတဲ့ရှင်းနေကြည့်တိုင်းသိပါလေကိုကျင်မီနဲ့ကိုဖြိုးစရာတော်တို့ပေါ်ဆွဲဆူထားတဲ့ဘယ်ဥရီနဲ့မှကျုံးမှာဟိုဒါကတန်တရားဖြစ်ုံနဲ့တက်လိုက်တာဖြစ်တယ် arbitrary scaling ဆိုခေါ်ရဲ့လူခွေနဲ့ဆန့်ကျင်တယ်အဲဒါမျိုးကစစ်ကောင်စီကလုံးဝမလုပ်သင့်ဘူးစစ်ကောင်စီကိုဆန့်ကျင်တဲ့ဒေါ်လာရေးဘက်ကလည်းလုံးဝမလုပ်သင့်ဘူးဆိုတော့အဲ့မှာတစ်ချက်ပဲခတ်တူထောက်ပြကြင်တာကစစ်ကောင်စီကသူလက်ရှိကင်ဆွဲတာတွေနောက်နောက်ကြီးဖွဲ့စည်းပုံခြံဥပဒေကိုတော့မှဆန့်ကျင်တယ်။ဘာကြောင့်လဲဆိုတော့နောက်ကြီးဖွဲ့စည်းပုံခြံဥပဒေမှာသမရမှာလူရင်းချမ်းသာဝင်ပြည်ပိုင်ခွင့်ရှိတယ်။အဲနောက်ကြီးဖွဲ့စည်းပုံခြံဥပဒေကိုလက်တွေ့တည်ပြုကျင့်သုံးနေဆိုရင်သမရရှိရမယ်။အခုတော့သမရကိုဖမ်းထားလိုက်တယ်။အဲသမရမရှိဘူး။သမရမရှိတော့သမရရဲ့လူရင်းချမ်းသာဝင်ပြည်ပိုင်ခွင့်ကိုကိုကျင်မီတို့ကမခံစားလိုက်ရဘူး။ဒါကနော်ညဖွဲ့စည်းပုံခြံဥပဒေကိုချိုးဖောက်ပြီးတော့တမင်ကိုလူ့ခွင့်ကြီးမားကချိုးဖောက်ခြင်းလို့လုပ်တဲ့လို့ရပဲလို့ဟိုကျွန်တော်မြင်ပါတယ်တီတန်ကိုတရက်ကိုနိုင်ငံပဲဖြစ်လိုက်နိုင်ငံမောင်းတရက်ကိုနိုင်ငံပဲဖြစ်လိုက်သို့တော်လည်းပဲမပဲဖြစ်သေးပဲဆက်လက်ကျင်းတဲ့နိုင်ငံတော်များရှိသေးတယ်ဥပမာဆိုကြပါစို့အမေရိကန်တေးယုတ်အိန္ဒိယစတဲ့နိုင်ငံကြီးတွေကမပဲဖြတ်သေးဘူးဟိုမြန်မာနိုင်ငံကလက်တွေ့မကျင်တော့ဘူးမပဲဖြတ်ဘူးသို့တော့လက်တွေ့မကျင်တော့ဘူးဆိုရယ်စီးရင်းနဲ့မှပါတယ်အခုတော့လက်တွေ့ကျင်တော့နေဆိုရယ်စီးရင်းနဲ့ဝင်သွားလိမ့်မယ်ယူဆတယ်အဲ့တော့တေးတယ်မဖြတ်တဲ့နိုင်ငံတွေကဘယ်လိုမှုကင်းမျိုးတွေမှာတေးတယ်မပေးလို့ရှိတယ်ဆိုရယ်ခက်ကြတော့ဟိုကြီးမားပြင်းထန်တဲ့ crime ပေါ့ crime တော့ပြစ်မှုကြီးတွေမှာတေးတယ်စီးရင်းနဲ့အခုကကိုဂျင်မီတို့ကိုဖြိုးစီရတော်တို့ကဒါနိုင်ငံကြီးလုတာလေဒါ crime မဟုတ်ပဲအဲ့တော့ crime ပြမှုလားနိုင်ငံကြီးလားဆိုတော့ကွဲကြောက်လို့တော့ပေါ့အဲ့တော့ကိုဂျင်မီတို့ကိုဖြိုးစီရတော်တို့လုတာဟာနိုင်ငံကြီးလုပ်ငန်းတွေဖြစ်တယ်လို့ကျွန်တော်နားလေ crime ပြမှုလုံးဝမဟုတ်ဘူးဒါကြောင့်တရားပေးဖို့မရှိဘူးဟိုပြီးခဲ့20ရက်နေ့မှာပဲအိုင်းမှာလည်းပဲ ICJ ကအယူအမဲဘက်ကဆုံးဖြတ်သွားပြီဆိုတော့ ICJ ရဲ့ဆုံးဖြတ်ချက်ကတခြားတရားစီရင်ရေးနိုင်ငံတရားဥပဒေပေါ်မှာတိုက်မတက်ရောက်တော့ညာလည်းပဲဟို ICJ ကနေပြီးတော့မှကုလသမဂ္ဂအချက်လက်ရှာဖွေမစ်ရှင်ကထုတ်ထားတဲ့2018 2019အစီရင်ခံချက်တွေကိုလုံးဝကိုးကားပြီးသုံးသွားတာကြောင့်အဲ့ဒီအစီရင်လာကနိုင်ငံပြည်ထောင်စံတရားရုံး ICJ ပါဝင်တခြားနိုင်ငံတရားရုံးတို့ပြည်တွင်းတရားဥပဒေကိုတည်ရောက်သွားနေတယ်။ဆိုတဲ့အခါကျတော့ ICJ ကအဲ genocide လို့ခေါ်တဲ့လူမျိုးသက်ဖြတ်မှုဘက်ကဆက်လက်ဆောင်နေတယ်။ဒီဖြစ်စဉ်က ICC မှာဆက်ရုံးသွားနေတယ်။ဆိုတော့ ICC လို့ခေါ်တဲ့ International Criminal Court ရဲ့ကိုင်ဆွဲခြင်းတုံးနဲ့ရောမဥပဒေဆိုရှိပါတယ်။ Rome Statute ရဲ့ပုံမှန်ခုနှစ်မှာလူသားဆန့်ကျင်မှုကျူးလွန်ခြင်းဆိုတာပါတယ်။အဲတော့လူသားဆန့်ကျင်မှုကိုဟိုတက်ဖြတ်တဲ့နေရာမှာသုံးနေ။ဒါကြဲကြဲပြတ်ပြတ်သုံးနေစနစ်ကျသုံးနေဆိုရင်ဒါ crimes against humanity ပဲ။လူသားဆန့်ကျင်မှုပဲ။အဲ့တော့ကြဲကြဲပြတ်သုံးနေဆိုတော့မြန်မာနိုင်ငံမှာဥထင်ရှားလာတယ်။118ဥပဒေတန်ပြပြီးလို့ကြားတယ်။နော်။ဒါအရေးအတွက်နော်။နောက်တော့တပီလုံးအကြောက်တရားဟိုဖန်တီးလိုက်တာကသူ့ရဲ့အနှစ်သာရဖြစ်တယ်။ဒါကြောင့်ဒီသေးတန်ကိုဟာလာလူတက်တာကိုကြဲကြဲပြတ်ပြတ်ကျူးလွန်နေဆိုတော့ပေါ်လွင်တယ်။နော်စနစ်တကျကျူးလွန်နေတာပါလေ systematic ပဲပါလေတရားစီရင်ရန်တွေကိုကင်ပြီးတော့ကျူးလွန်တာစနစ်တကျကျူးလွန်တာဒါကြောင့်မလို့နိုင်ငံတော်ပြည်ဆိုင်တရားရောမဥပဒေပုံမှန်ခုနှစ်မှာအကျိုးဝင်တာအကြောင်းမလို့နိုင်ငံတကာကဆက်လက်ရည်ရွယ်မယ်လို့ကြားရှိတယ်လို့တော်တော်လေးသိရပါတယ်ဒီလိုကတာမန်တည်တံပြီးတာမန်ထပ်ဖြတ်တာတဲ့ဆိုင်ရင်တရားရှိရန်ရဲ့ကိုခြံပြီးတော့တတ်တာအဲ့ဒါထင်းထင်းရှားရှားအီရတ်မှာဖြစ်ခဲ့တာအီရတ်မှာဆာရန်ဟူစိန်လွန်မူဟူစိန်တို့ကတရားရှိရန်ရဲ့ကိုခြံပြီးတော့မှလူပေါင်း148ယောက်ကိုတည်တံပြခဲ့တာအဲ့တော့တော်လိုင်းရေးတရားရုံးလို့ခေါ်တယ် revolutionary court ပေါ့အဲ့ court တွေကိုဆာရန်ဟူစိန်ကဖွဲ့လိုက်တယ်ဖွဲ့လိုက်ပြီးတော့မှအဲ့ဒီကြိုင်းမှာဆာရန်ဟူစိန်နဲ့သူ့ရဲ့တပ်ဖွဲ့ကြီးသွားစဉ်နေဒီကမှုတစ်ခုဖြစ်တဲ့အတန်ကြားပြောမှာအဲ့ဒီဒေသမှာရှိတဲ့လူတွေကသူ့ကိုလုံးကြောင်ကိုကျူးစားရတယ်ဆိုပြီးတော့မှသူ့ရဲ့တော်လိုင်းတရားရုံးကနေတည်တံပေးလိုက်တာ
အဲ့တော့အဲ့ဒါကိုဟိုဆရာဟူစိန်ကြာဆုံးသွားတဲ့အခါဖန်ခံတဲ့အခါကျတော့ Iraq High Tribunal ဆိုတာပြန်ဖွဲ့လိုက်တယ်အဲ့ Tribunal ကနေပြီးတော့မှဆရာဟူစိန်လက်ထက်ကတော်လိုင်းတရားရုံးကပြီးသွားတဲ့ဒေသတွေဟာဒါကအဲ့ဒါတကယ်ဥပဒေကြောင်းကြီးကပြီးတဲ့ဒေသကနော် Sham Tribunal ပေါ့တရားရုံးအတုတွေဖန်ပြီးပြောမှပြီးသွားတာဆိုတော့နောက်ဆုံးမှာဒီဟိုအီရတ်ဟိုက်ထရိုင်ဘူနယ်လို့ခေါ်တဲ့ပြန်လည်စစ်ရေးတရားရုံးကြီးကနေပြောမှာအဲရှာဒန်ဟူစိန်ဟာသူ့ရဲ့ဟိုဟိုအတိုက်အခံတွေကိုပြင်းပြဖို့ရန်အတွက်ဒီတရားရုံးဖန်ပြီးပြီးတော့ကိုတည်တံပြီးသွားဖြစ်တယ်လို့ဆိုတဲ့အချက်ကိုအဓိကခံပြီးတော့မှာဒီအီရတ်ဟိုက်ထရိုင်ဘူနယ်ကနေပြောမှာရှာဒန်ဟူစိန်ကိုပြန်ပြီးတော့တည်တံပြီးခဲ့တာဒါကသူတိုင်းပြည်ရဲ့မြူသားတရားရှင်ကြီးကိုလည်းအဲတေးတံဟိုဟောပေါ့တရားရုံးတွေကိုကင်ပြီးတေးတံပေးခဲ့တဲ့စာရံဦးစိန်ကိုပြန်စီရင်ခဲ့တာဖြစ်တယ်ဒီလိုမျိုးအခြေအနေမျိုးဟာမင်းအောင်နိုင်တို့ဟိုစစ်ကောင်းဆောင်တွေကျင်းတည်တွေးဖို့ရှိတယ်အဲ့လိုမျိုးရင်ဆိုင်ဖို့လည်းပဲလူတို့ကကြိုးစားတင်တယ်လို့ကျွန်တော်မြင်ပါတယ်ဒီမှာဒါမျိုးလုပ်ဖို့စီစဉ်ထားပြီလားဟိုဘာကြောင့်လဲဆိုတော့တော့ပြောမယ်ဆိုရင်တော့ပွင့်လင်းပြောရင်တို့မှာတခြားနည်းမရှိတော့ဘူးတိုင်းပြည်ကိုဆက်လက်အုပ်ချုပ်ပြန်တွေကနိုင်ငံနည်းမရှိတော့ဘူးဖွဲ့စည်းပုံချာဥပဒေနည်းလည်းမရှိတော့ဘူးတရားဝင်ငွေရအောင်ရှာဖို့လည်းမဖြစ်နိုင်တော့ဘူးအဲတခုပဲရှိရပါဆိုအကြောက်တရားကိုဖန်နေတာအကြောက်တရားကိုအကြီးအကျယ်ဖန်နေလိုက်တာအဲဒါပေမဲ့ကျွန်တော်ဆိုရင်ချက်ကပါလဲဆိုတော့ဆီယနာရှင်တွေကဖန်နေတဲ့အကြောက်တရားကိုကြောက်ဖို့မလိုဘူးဘာဘူကြောက်ဖို့လို့လဲဆိုတော့တော်လိုင်းရဲ့မြေခံရေးဗျမ်းမာတာတပ်ဖြတ်တာကိုကြောက်ဖို့လို့ပါတယ်။ဆန့်ကျင်ဖို့လို့လည်းဆီယနာရှင်စနစ်နဲ့စစ်ကောင်စီကိုတိုက်နေစေမှာကိုပဲဥရိစုံဝေးအုံမြစ်ကိုချဖို့လို့ပဲ။အခုတွေးတွေးဆက်မယ်ဆိုရင်ပေါ်လာနေကိုကျင်မလို့ဥစ္စာနဲ့ပတ်သက်ပြီ။အဲကြောက်စရာကောင်းတယ်။အဲ့တော့ဘယ်သူ့ကိုဆက်မှာလဲဘယ်လိုဆက်မှာလဲ။တော်လိုင်းရေးကဒီလိုမှဖြစ်တယ်။ဗျမ်းမာတာတပ်ဖြတ်တာလုံးဝမဖြစ်သေးဘူး။အဲ့တော့ခင်ဗျားတို့သိပါလား။ဆိုင်းကုတမောဦးကျောင်းသားကောင်းဆောင်ယူသားဖြူစင်နဲ့တက္ကသိုလ်ကျောင်းသားတွေတပ်လိုက်တာနေဝင်ရန်တပ်လိုက်တာရာစုနဲ့တဝက်နေပါရှိတာအဲနေဝင်မလို့တတ်တာလေတရားရှင်ကိုကင်ပြီးတပ်လိုက်တာတပြည့်ရင်ဆင်နာရှင်တွေကိုစန့်ကျင်တဲ့တော်လိုင်းဘက်ကဘာလုပ်ရမှာလဲသူတို့လို့လိုက်လို့မရဘူးလေစဉ်းစားပါကျွန်တော်ခဏချိန်မှာနှစ်ပေါင်း50နေရောရှိပြန်စဉ်းစားတဲ့တော်လိုင်းဘက်ကအဲလူအခွင့်ရေးဥတည်တဲ့ဥပဒေစိုးမိုးကြီးအဲ့တော့အုံမြင့်ချဖို့လိုအပ်ပါတယ်လူခွင့်ရေးဥတည်တဲ့ဥပဒေစုံရေးအုံမြင့်ချဖို့လိုအပ်လာတယ်ဥပဒေစုံရေးဝင်ယူရပါတယ်လွတ်လပ်ပြန်လိုက်ထည့်မြက်ပြီးတော့လိုအပ်တဲ့ရင်းမြစ်တွေဖြည့်ဆည်းပေးခံတာတရားစင်ရေးဆိုတာကိုပြည်နိုင်ငံရေးကောင်းဆောင်သူတော်လိုင်းရေးကောင်းဆောင်တွေကအထူးကြစနာဖို့လိုအပ်လာတယ်အဲ့ဒါကိုဖွဲ့စည်းပုံရှိရုံနဲ့အမှတ်ခံချက်ပြီးပို့ဆောင်ဖို့ဖြစ်တယ်သို့သောခဏနှစ်ပေါင်း50နေပါရှိတယ်အဲ့ကာလအတွင်းမှာဘယ်တော့မှဘယ်တော်လိုင်းရဲ့အဖွဲ့စုတဲ့ဖွဲ့စည်းရမှာအဓိကထားပြီးတော့အဲ့ဒီကိစ္စကိုဆောင်ရွက်ခဲ့ကြအောင်အဲ့ဒီကိစ္စကအခုကျွန်တော်လက်တွေ့ခံရတာဟိုနည်းနည်းလေးတာလိုက်ကလေးဆက်ပြောပြရစီအဲ့တော့တရားရုံးရဲ့အစီအရင်ကြပြမဟုတ်ပဲねတန်လျာဖြစ်ုံနဲ့တပ်ဖြတ်မှုတွေကတော်လိုင်းရေးဆိုတဲ့အမိကန်ကြီးကျူးလွန်တယ်လို့ကျူးလွန်တာလည်းမလို့တင်ဆိုတော့နိုင်ငံတော်ပြည်ထောင်ကြီးကိုကျူးလွန်တဲ့ပုံကုန်မျိုးနော်ဒီလိုပုံပုံမျိုးလူတယောက်ရဲ့အသက်ရှင်တာဘိုင်းကိုလူတွေကချိုးပေါက်တတ်တဲ့ပုံပုံမျိုးဟာပြင်ပြီးတီးကြတီတော့နိုင်ငံတီတော်ဖြစ်စေဖယ်ရပြည်တော်စုရဲ့အစိပ်ပိုင်းတဲ့မှာပါလီဖြစ်စေဒီလိုစောနေတာများလို့ပုံပုံမျိုးဟာဘောင်းဆောင်နေရာမှာရှိဖို့မရှိနိုင်ဘူးလို့ကျွန်တော်ဒါဆက်ဆက်လို့တင်ပြလာဖြစ်တယ်စဉ်းစားစီရင်တော်လိုင်းဘက်ကလုံးဝစဉ်းစားစီရင်ကိုကူဂျင်မီတို့တန်လျာဖြစ်ုံနဲ့တတ်ခံရတဲ့ကိစ္စနဲ့ဆက်ဆက်ပြီးတော့အကျိုးဆက်ကဘာဆက်ဖြစ်လာမလဲဆိုတော့အကျိုးဆက်အနေနဲ့ဘာဆက်ဖြစ်အောင်လုပ်မလဲဆိုတာ ਨੇ ဆိုင်ပါတယ်ဗျာအဲ့တော့အချင်းချုပ်ကြီးပြောပါမယ်ဟိုဘိုးချုပ်ခင်ရဝင်းချုပ်ဖြစ်တဲ့အချိန်တော့ကတရားရှင်ကြီးတရားစီချုပ်ကြီးအကုန်လုံးဥပဒေရာရှိတွေပါအကုန်လုံး405တော့ခေါ်ပြီးတော့မိကုံးပေးလိုက်ပြီးတော့ပါသူ့မိကုံးကို1993အချိန်တုန်းမှာထည့်ခဲ့ရတာဆိုလိုချင်တာကနေဝင်းခေတ်ကတရားရှင်ကြီးဖြစ်ခဲ့တာခင်ရုံးခင်မှာပိုပြက်အောင်လုပ်ခဲ့တယ်တရားရှင်ကိုလုံးဝချုပ်ကင်ထားခဲ့တာအဲ့တော့နောက်ကြီးဖွဲ့စည်းပုံခြေခံဥပဒေအောက်မှာတရားရှင်ကြီးဟာစစ်အာဏာရှင်တွေနဲ့အစိုးရအာဏာပဲနဲ့ချုပ်ကောင်ချုပ်ကင်အောက်မှာဆက်လက်ထားရှိခဲ့တာအဲ့တော့ဒေါ်ဝန်ဆန်းစုကြည်ဦးဆောင်တဲ့အစိုးရတက်လာခဲ့တယ်လို့
ပုံဝင်လင်းကျွန်တော်တို့မြင်တာကတော့လွတ်လပ်ဘဲမလိုက်ထက်မြက်တဲ့တရားစီရင်ပေါ်လာအောင်ဘာတစ်ခုမှမလုပ်ခဲ့ဆိုတော့နိုင်ငံလူ့ခွင့်ဥပဒေနဲ့ညီမျှတစွာစစ်ဆေးရှင်နိုင်တဲ့အခွင့်အရေး fair trial rights အဲ့ဒါကြီးခံစားရရှိအောင်လည်းထိရောက်လို့ခဲ့တာမတွေ့ရအောင်အဲ့ဒီအကျိုးဆက်အနေနဲ့အခုအဲ့ဒီတရားစီရင်ရဲ့စီရင်တော်ခံရဒေါ်စန်းစုကြည်ပါဝင်ထည့်သည့်အနေကောင်းဆောင်ကိုခံရတယ်အခုကိုချင်းမီတို့ကအဆိုးဆုံးခံရတာဟိုတိုင်းရင်းသားခုခံစစ်တင်အဖွဲ့အစည်းတွေလွှမ်းမိုးထားတဲ့ဒေသတွေမှာလားတူတယ်တရားစီရင်ရေးတွေကပုံသဏ္ဍာန်ရရှိတယ်ဒါအနှစ်သာရရလွတ်လပ်တဲ့တရားစီရင်မဟုတ်ဘူးအဲ့တော့ကျွန်တော်အကြံပေးချင်တာကတော်လိုင်းအင်အားစုတွေဘက်ကမလုပ်ရဘူးစစ်ကောင်စီလုပ်တယ်လို့လုံးဝမလုပ်သင့်ပါဘူးကိုချုပ်ကင်ထားတဲ့ဒေသတွေမှာတကယ်တမ်းလွတ်လပ်တဲ့တရားစီရင်ပေါ်လို့ခုလို့အဲ့တော့တည်တန်းစီရင်တာတော့အခုချိန်မှာမဖြတ်တင်နေဘူးအားကြောင့်လေမင်းအောင်လှိုင်တို့ကိုနိုင်ငံတရားဥပုလို့ရှိရင်တည်တန်းစီမှာမဟုတ်အဲ့တော့တည်တန်းစီဝင်အခွင့်အရေးကိုပြည်တွင်းထဲမှာပဲဆက်ထားဖို့လိုလို့ကြည့်ဒုတိယချက်ကပါလဲဆိုတော့နောင်ကူဟာတော်လိုင်းဤဘက်ကလည်းတည်တန်းစီနာပြီးမှန်တယ်များမှာလွတ်လပ်တဲ့တရားစီရင်ရနေပြီးတော့မှမျှတတဲ့ဈေးစီရင်မှုစစ်ဆေးစီရင်တဲ့အခွင့်အရေးကိုသုံးပြီးတော့မှစီရင်နာမျိုးဖြစ်ဖို့လိုပါတယ်အဲ့တော့ပိုအရေးကြီးဆုံးကပါလဲဆိုတော့အခုဂျာကာလာစစ်ကောင်စီကိုတိုက်နေတဲ့ဂျာကာလာမှာပဲလွတ်လပ်တဲ့တရားစီရင်ရေးအခြေခံမျိုးဖွဲ့စည်းပုံချေအောင်ဥပဒေထဲမှာဂျာကာလာဖွဲ့စည်းပုံချေအောင်ဥပဒေထဲမှာထည့်သွင်းပြန်လည်ကျင့်သုံးဖို့လိုပြီးဖက်ဒရယ်ဒီမိုကရေစီပြည်ညင်မှာတော့ဖြစ်ရင်ပြည်ပြည်စုံတိတိကျကျမပါသေးဘူးဖြစ်တယ်။အဲ့တော့ဂရိတိုင်းရင်းသားပြည်နယ်အသီးအမှာပြည်နယ်ဂျာကာလာဖွဲ့စည်းပုံချေအောင်ဥပဒေမှာပေါ်လာရေးလှုပ်ရှားမှုတွေစပေါ်နေပြီ။ဟောအဲ့ဒီဖွဲ့စည်းပုံချေအောင်ဥပဒေများမှာဟိုလွတ်လပ်ဘဲမလိုက်ထည့်မြက်တဲ့တရားစီရင်ရေးအခြေခံမျိုးထည့်သွင်းပြန်လည်ပြီးတော့ပြည်နယ်ပြည်တွင်းတက်တက်ကြွလှုပ်ဖို့လိုပြီး။ဒီပေါ်မှာအခြေခံပြီးတော့မှအကျိုးဆက်တွေဘာဖြစ်လာမလဲဆိုတာအဲ့လိုကျွန်တော်နားလည်ပါ